မင်္ဂလာပါရှင်2023ခုနှစ် match လပထမပတ်အတွက်သိစရာကြည့်စရာ RFA Here and Now ရုပ်သံအစီအစဉ်ကိုစပြီးထုတ်လွှင့်နေပါပြီ။ဒီတစ်ပတ်အစီအစဉ်မှာရခိုင်ပြည်နယ်ကစစ်အာဏာရှင်ဆန့်ကျင်ရေးပြည်သူ့တပ်ဖွဲ့အကြောင်းကြားရဖို့ရှိပါတယ်။အဲ့နောက်မှာတော့မင်္ဂလာဆောင်ကနေအသက်ခံလိုက်ရတဲ့ရေစကြိုက PDF စုံတွဲအကြောင်းပညာသင်ကြားခွင့်ဆုံးရှုံးနေတဲ့ကလေးတွေကိုစတင်ပေးနေတဲ့ရန်ကုန်မြို့ကလမ်းဘေးစတင်ဝိုင်းလေးအကြောင်းအိန္ဒိယရောက်မြန်မာဒုက္ခသည်တွေအခက်အခဲမျိုးစုံကြုံနေရတဲ့အခြေအနေနဲ့ RFA ပေးစာပြန်စာအစီအစဉ်ကိုကြည့်ရှုနားဆင်ကြရမှာပါရှင်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်လက်နက်ကင်တပ်ဖွဲ့တွေနေရာအနှံ့မှာပေါ်ပေါက်လာပါတယ်အဲ့ဒီထဲမှာပြည်သူလွတ်လပ်ရေးတပ်တော် PIA ကတော့ရခိုင်ပြည်နယ်ထဲမှာခြေကုပ်ယူပြီးစစ်ရေးလေ့ကျင့်နေကြပါတယ်စစ်ပညာသင်ပြီးသွားရင်တော့ဒီပြည်မကလုံခြုံရေးအရာပြောပြလို့မရတဲ့နေရာကိုသွားပြီးစစ်ရေးတာဝန်တွေထမ်းဆောင်ကြပါတယ်ပြည်သူလွတ်လပ်ရေးတက်တော်အကြောင်း RFA ဝိုင်းတော်သားစော့ဖို့ခွာတင်ပြထားပါတယ်ရှင်ရခိုင်ပြည်နယ်တနီးယားမှာလက်နက်ကင်လူငယ်တွေစစ်ရေးလေ့ကျင့်နေကြတာပါဒီတပ်ဖွဲ့ကိုပြည်သူလွတ်လပ်ရေးတက်တော် PIA လို့နာမည်ပေးထားပါတယ်2022ခုနှစ်ဒီဇင်ဘာလမှာစဖွဲ့ခဲ့တာလို့ဒီတပ်ဖွဲ့ရဲ့ဗဟိုကော်မတီဝင်ကိုမင်းကျော်က RFA ကိုပြောပါတယ်ကျွန်တော်တို့ပြည်သူလက်လက်ရဲ့တက်တော်ဒီကြာသမကရဲဘော်တွေ CDN လုတ်လာတဲ့ဆရာဟိုတွေဘွန်တန်းတွေနဲ့ကျွန်တော်တို့စတဲ့ပြီးတော့ဖွဲ့စည်းခဲ့တာပါကျွန်တော်တို့ပြည်သူလက်လက်ရဲ့ကျွန်တော်တို့ဒီပြည်သူလက်လက်ရဲ့တက်တော်ရဲ့ passive စစ်တင်တဲ့ဟိုကျွန်တော်တို့ဒီရခိုင်တက်တော်ကရေးကြဆရာတွေရှိမှာကျွန်တော်တို့တက်ရောက်ခဲ့တယ်ပေါ့နော်အပတ်စစ်တကယ်အပတ်စစ်နှစ်ကယ်ကိုကျွန်တော်တို့ရခိုင်တက်တော်ရှိမှာတက်ရောက်ခဲ့တယ်ပေါ့ဒီအပတ်စစ်3ဒီ3ကနေစပြီးဟုတ်ကျွန်တော်တို့ဒီအခြေခံစစ်တင်တန်းတွေဟုတ်ကျွန်တော်တို့ဒီပြည်သူလွတ်လပ်ရေးတက်တော်ကညီပြဆရာတွေကိုလည်းပေးနိုင်တဲ့အနေဒါရှိပြီပေါ့နော်စစ်အာဏာရှင်တိုက်ဖြတ်ရေးပြည်သူလွတ်မြောက်ရေးဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ဆောက်ရေးပြည်တွင်းငြိမ်းချမ်းရေးနဲ့လူမှုဘဝတရားမျှတရေးဆိုတဲ့တည့်ရဲ့မူဝါဒ၅ချက်ချမှတ်ထားတယ်ဆိုပါတယ်ဝါဒီရခိုင်တပ်တော် AAC မှာတင်နန်းတက်ခဲ့တဲ့လူတွေဟာအခုဒီတပ်ဖွဲ့မှာတင်နန်းနှီးပြဆရာတွေအဖြစ်ပြန်ပြီးတော့တင်ပေးနေပါတယ်အဲ့ဒီတင်နန်းနှီးပြတွေထဲမှာအမျိုးသမီးတင်နန်းနှီးပြဆရာမတွေလည်းပါပါတယ်ဒေါ်လိုင်းဆိုတာခက်ခဲတယ်ပြင်ပန်းနဲ့ကြမ်းတမ်းနဲ့ဆိုတာထက်ကိုပို့ပြီးတော့ကိုခက်ခဲတယ်ပေါ့နော်ရသောဖြင့်တော်လိုင်းနဲ့ဝင်လာတဲ့လူတွေကခံစားချက်နဲ့ဝင်လာကြတာများတယ်။အဲခံစားချက်နဲ့ဝင်လာမဲ့အစားခံစားချက်တွေကိုခံယူချက်ဖြစ်နေပြောင်းပြီးတော့ဝင်လာဖို့လိုတယ်လို့ပြောတာ။ဒီတပ်ဖွဲ့ရဲ့တင်နန်းပတ်စဉ်တစ်ခုကို3လကြာပြီးတော့တင်နန်းပတ်စဉ်နှစ်ခုပြီးသွားပြီဖြစ်ပါလေ။ဒီတင်နန်းကနေဆင်းတဲ့သူတွေဟာပြည်မကလုံခြုံရေးအရာပြောပြလို့မရတဲ့နေရာကိုသွားပြီးတော့စစ်ရေးတာဝန်နဲ့ထမ်းဆောင်ရတာလို့ဆိုပါလေ။သူတို့ကဒီလိုလာရင်တော့အရသာပဲ။အရသာရင်စစ်သားကိုပုံကြောင်းတွင်းပေးရတယ်။ဟုတ်လား။ကျွန်တော်တို့မှာဒီတွင်းတဲ့အခါမှာသူတို့စိတ်သက်ပိုင်းတွေ၊စိတ်ပိုင်းဆိုင်ရာ၊ရုပ်ပိုင်းဆိုင်ရာတွေဒါတွေပြောင်းလဲပေးရတယ်။သူတို့စိတ်သက်မကောင်းရင်ကျွန်တော်တို့စိတ်သက်ကောင်းအောင်လုပ်ပေးရတယ်။ဒီတိုက်ခိုက်ရေးပေါင်းစသဖြင့်ပေါ့။စစ်တင်ရဆိုတာမလွယ်ဘူး။တော်လိုင်းဆိုတာခက်ခဲတယ်၊ကြမ်းတမ်းတယ်။ရရှိလေးပဲကျွန်တော်တို့မှာလည်းကျွန်တော်တို့တာဝန်ရကြည့်ဖို့အောင်။ကျွန်တော်မှာတာဝန်ရပြည့်လုပ်တယ်။ဒီကကျွန်တော်တောင်းပါသူတို့စစ်ပုံကြကြနဲ့တွေ့မိဖို့ကျွန်တော်တောင်းပါ2021ခုနှစ်စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်လူငယ်တွေဟာစစ်ကောင်စီကိုပြန်လည်ခုခံဖို့အတွက်လက်နက်ကင်ခဲ့ပါတယ်ဒီလက်နက်ကင်လမ်းစဉ်ကိုရောက်လာဖို့အတွက်စစ်ကောင်စီကပဲတွန်းပို့လိုက်တာလို့ပြည်သူလွတ်လပ်ရေးတပ်သားကိုသိမ့်နွမ်ကလည်းပြောပါတယ်ကျွန်တော်ဒီလက်နက်ကင်လမ်းတွေကိုမဖြစ်ဖြစ်အောင်လုပ်ဖို့သူတို့ကိုယ်တိုင်ရပဲဖိအားပေးပြီးတော့သူတို့ကိုယ်တိုင်ရပဲကျွန်တော်တို့မျိုးမျိုးရက်ဆက်ခဲ့ရအောင်အဲအဲကြောင့်ပဲကျွန်တော်ဒီလမ်းစဉ်ကိုယူခဲ့ရဒီလမ်းနက်ကိုင်လမ်းစဉ်ကိုဟိုရွေးချယ်ခဲ့လို့ဒီလမ်းနက်ကိုင်လမ်းစဉ်ပုံမှာယုံကြည်လားဆိုတော့ကျွန်တော်တို့မှာရွေးချယ်စရာအများကြီးမရှိရတဲ့အတွက်ကျွန်တော်တို့ဒီပုံမှာပဲယုံကြည်အများကြီးမရှိရမို့ရှိလို့မရှိရပါရွေးချယ်စရာမရှိရတဲ့အတွက်ကျွန်တော်တို့ဒီလမ်းနက်ကိုင်လမ်းစဉ်ပုံမှာကျွန်တော်တို့ယုံကြည်သွားဘယ်ထိဆက်ပြီးလမ်းနက်ကိုင်ရမလဲဆိုတော့ဒီတော်လန်အေးပြီးသွားတယ်ဒါမှမဟုတ်လို့ရှိရင်ဒီတော်လန်အေးမပြီးခင်ကျွန်တော်တို့တင်ရင်လည်းတည်သွားနိုင်တယ်တည်တဲ့အထိလည်းဖြစ်သွားနိုင်တယ်ပြည်သူလွတ်လပ်ရေးတပ်တော် PIA လိုပဲအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာလက်နက်ကင်တပ်ဖွဲ့တွေနေရာအနှံ့မှာပေါ်ပေါက်လာပါတယ်အဲ့ဒီတပ်ဖွဲ့တွေအများစုဟာ
တိုင်းရင်းသားဒေသတွေမှာခြေကောက်ယူပြီးတော့စစ်ပညာတွေသင်ယူကြတာပါ PIA တက်ရဲ့ပြည်ပဆက်ဆံရေးတာဝန်ခံကိုမိုးနေလာကတော့ဒီအဖွဲ့တွေအကုန်လုံးစုစုစည်းစည်းနဲ့ပူးပေါင်းပြီးတော့စစ်အာဏာရှင်ကိုတိုက်ဖို့အတွက်တိုက်တွန်းပါတယ်ကျွန်တော်တို့ဒီတိုက်ပွဲတွေကလည်းတဖြည်းဖြည်းနဲ့အဆင့်မြင့်လာပြီလို့ကျွန်တော်ပြောရမှာဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်တို့အရင်တုန်းကလိုမျိုးတအူးတပွဲဒီဟိုတတိပုဂ္ဂလဟိုတိုက်ချင်တိုင်းတိုက်တဲ့ပုံစံမျိုးမဟုတ်တော့ဘူးပေါ့နော်ကျွန်တော်တို့ရီမန်းချက်နဲ့စစ်တိုက်ရမယ့်ပုံစံဖြစ်လာပြီဖြစ်တဲ့အတွက်အားလုံးနဲ့တောင်းတတိထားဖို့လိုရပေါ့နော်ကျွန်တော်တို့ရီမန်းစီးရီမန်းချက်ဒီမှာပြီးလို့ရှိရင်ဒီမဟာမိတ်တွေနဲ့အတူတူပူးပေါင်းဟိုတိုက်ပွဲဝင်ဖို့လိုရပေါ့နော်ကြည့်တူလလရေးတက်တော့ PIA တက်ဖွဲ့ရဲ့အဓိကအခက်ခဲကတော့တခြားလက်နက်ကင်အဖွဲ့တွေလိုပဲလက်နက်ရရှိရေးမှာခက်ခဲနေတာပါဒါပေမဲ့ရတဲ့လက်နက်နဲ့စစ်အာဏာရှင်ကိုအဆုံးထိတိုက်ထုတ်ဖို့ရည်မှန်းထားတယ်လို့ပြောကြပါတယ်ခင်ဗျာကျွန်တော်စောဖို့ကွာပါဝါရှင်တန် DC ကနေသတင်းပေးပို့လိုက်တာပါကိုစောဖို့ခွားတင်ပြခဲ့တာပါအခုဆက်ပြီးတော့သတင်းဆောင်ပါတစ်ပုဒ်ကိုထုတ်လွှင့်ပါဦးမယ်ဆက်အောင်နာသိမှုကိုစန့်ကျင်တဲ့တော်လန်ရေးကာလအချိန်ကြာလာတာနဲ့အမျှအသက်ပေးလိုက်ရတဲ့လူငယ်တွေမြန်မာနိုင်ငံတဝမ်းမှာအများအပြားရှိလာပါတယ်အဲ့ဒီထဲကမကွေးတိုင်းရေစကြိုမြို့နယ်က PDF တပ်ဖွဲ့ဝင်ချစ်သူနှစ်ဦးကတော့ဆက်အောင်နာရှင်ကိုလက်နက်ကင်တော်လန်ရင်လက်ထပ်ထိမ်းများကန်ဒီမှာဖမ်းဆီးနှိပ်စက်အသက်ခံလိုက်ရပါတယ်ဒီကြောင်မအေးမွန်တင်ပြထားပါရဲ့ရှင်မကွေးတိုင်းရှိစကြိုမြို့နယ်ကတောင်ပိုင်းရှိစကြို PDF အဖွဲ့ဝင်ကိုပေနဲ့မတ်ချိုတို့ဟာလူငယ်တဘာဝလက်ထပ်ထိမ်းများဖို့အတွက်မိဘတွေကိုတွားရောက်ခေါ်ယူရာကနေဖေဖော်ဝါရီလ18ရက်နေ့ကရှိစကြိုမြို့နယ်တဲတော်ရွာမှာစစ်ကောင်စီတပ်ရဲ့ဖမ်းဆီးတပ်ဖြတ်တာကိုခံခဲ့ရပါတယ်။အသက်19နှစ်အရွယ်ကိုပေနဲ့24နှစ်အရွယ်မတ်ချိုတို့ဟာဆရာနာသိမ်းမှုကိုအတူဆန့်ကျင်ရင်းလူငယ်တဘာဝချစ်ကြိုက်ခဲ့တဲ့တော်လှန်ရေးစုံတွဲဖြစ်ပါတယ်။ခက်ခဲကြမ်းတမ်းတဲ့အလုပ်ကိုလုပ်နေရပြီးမြေငယ်ရွယ်တဲ့စုံတွဲတွေရဲ့တဘာဝလက်ထပ်ထိမ်းများခြင်းနာကြောင့်ဖေဖော်ဝါရီလ18ရက်နေ့ကိုမင်္ဂလာဆောင်မဲ့နေ့အဖြစ်သူတို့သတ်မှတ်ခဲ့ပါတယ်။ကြီးရွာဒလိထုံးစံအရာမင်္ဂလာဆောင်မှာနှစ်ဖက်မိဘစုံညီကျင်တာကြောင့်ဖေဖော်ဝါရီလ16ရက်နေ့မှာမိဘတွေကိုတွားရောက်ခေါ်ယူရာကနေမင်္ဂလာပွဲမတိုင်ခင်တရက်အလို18ရက်နေ့မှာမိဘတွေနဲ့အတူတဲတော်ရွာမှာညအိတ်တဲခုနေစင်မှာပဲစစ်ကောင်စီတပ်ရဲ့ဝင်ရောက်စီးနင်းတာကိုခံလိုက်ရတာပါမင်္ဂလာရက်သတ်မှတ်ထားတဲ့ဖေဖော်ဝါရီလ18ရက်နေ့ဟာသူတို့နှစ်ဦးရဲ့နောက်ဆုံးစာပနာဖြစ်ခဲ့ပါတယ်ဘယ်တော့ကြည့်ရတယ်မှာအခန်းကလည်းပြည်မချောပြောကြဆန်းကန်လေကျမယောက်ျားပါဆိုနောက်ကလိုက်သွားတယ်ဒီဒီရှင်တော့ဆိုတော့တန်ရုံးစင်ပုံမှန်မျိုးမိုင်းခွဲတယ်ခွေးရည်ကြည့်တယ်သူတို့ထွက်ပြေးတယ်ခွေးကြည့်ခြေောက်တနက်နဲ့ပြစ်ခံရတယ်မတ်သူတို့ရလေလမ်းကြောင်းပြေးနိုင်ပါလေမပြေးဘူးချိုးအခုပြေးနာမနေတစ်ချက်ပြီးတော့ဆန်းဆန်းလိုက်ဆန်းဆန်းလိုက်ဒီကမှာသူခွေးလေးကြတဲ့အခါမှာကိုပေးကိုနှိပ်ဆက်တယ်ရိုက်ကြုံနဲ့တယ်မတ်သူကလည်းပါးရင်နားလေးရိုက်တယ်ကန်နဲ့ထိုးလမ်းများနေရာကိုဒါနှိပ်ဆက်ခံရတယ်ကိုပေးအရင်ဆုံးပြေတယ်မချူကြတော့လေပင်ကိုတားနေလေးပြတ်သွားတယ်တိုက်ပွဲမှာအရှင်ဖမ်းမိသူတွေကိုစစ်တုံ့ပန်ဥပဒေနဲ့အညီမလုဆောင်ပဲနှိပ်စက်ညှဉ်းပန်းပြီးမှတပ်ဖြတ်ခဲ့တဲ့ကိစ္စနဲ့ပတ်သက်လို့စစ်ကောင်စီရဲ့မကွေးတိုင်းပြောခွင့်ရသူလူမှုရေးဝန်ကြီးဦးစိုးပိုင်မြင့်ကို RFA ကဖုံးခေါ်ခဲ့ပြီးမြက်ခံဖြေဆိုခြင်းမရှိပါဘူးသူတို့နှစ်ဦးအခုလိုအဖြစ်ဆိုးနဲ့မကြုံရခင်ကတည်းကတော်လှန်ရေးသမားဖြစ်တဲ့ကိုပေရဲ့ဦးလေးဖြစ်သူတိုက်ပွဲတစ်ခုမှတည်ဆုံးခဲ့ပါတယ်အဲ့ဒီအချိန်ကလေးကတော်လန်ရေးဆက်မလုပ်ပဲရွာကိုပြန်လာပြီးမိဘတွေနဲ့အတူနေထိုင်ဖို့မိဘတွေကစိုးရိမ်ပူပန်စွာတိုက်တွန်းခဲ့ကြပါတယ်။ဒါပေမဲ့သူတို့နှစ်ဦးစလုံးကလက်မခံပဲဆုံးဖြတ်ထားတဲ့အတိုင်းနှစ်ဦးအတူတော်လန်ရေးအလုပ်တွေကိုဆက်လုပ်ရင်းအခုလိုအဖြစ်ဆိုးနဲ့ကြုံခဲ့ရတာလို့ကိုပေးရဲ့တငယ်ချင်းဖြစ်တဲ့ PDF အဖွဲ့ဝင်ကို ABC ကပြောပါတယ်။ဒီမှာလည်းဒီမှာယောက်ျားသွားတယ်မှာလိုက်။ဒီမှာယောက်ျားတိုက်တိုက်မှာဒီမှာတော့ပြေဆိုတယ်မှာသူကအဲ့လိုရဲပေါ်ကြတော်လည်းနဲ့ပတ်သက်ပြီးတော့အဲဖြစ်လာတဲ့ကြုံတွေ့ဆိုတော့လေအားပြီးတော့သူတို့ကြီးကြီးမင်းမင်းနေရကြတော့အဖြစ်ပါတယ်ဖြစ်ဖြစ်မှာတော့အခွေးတွေအမချုံထားခဲ့ဟဲ့လားဦးမချူကကိုပေကိုချင်းနေလို့ထားခဲ့တဲ့တော့မှကိုပေနဲ့နှစ်ယောက်တူတူနေမယ်ဆိုတော့ပုံကြံတယ်ပေါ့ဗျာကိုပေတော့လိုက်ပါအချင်းကြလာတာနဲ့အမျှခုခံတော်လန်နဲ့လူငယ်တွေ
အသက်ဆုံးတဲ့အဖြစ်မျိုးကကာကွယ်ရေးတပ်ဖွဲ့တိုင်းမှာရှိနေပြီးဒီလိုတပ်ဖြတ်မှုတွေကြောင့်လက်နက်ချအရှုံးပေးမှာတော့မဟုတ်ဘူးလို့ပခုတ်ကူအခြေဆိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်ကိုကြီးကန်းက RFA ကိုပြောပါတယ်ကျွန်တော်တို့ရဲဘော်တွေကြားတာကတော့အထူးဆန်းတော့ဘူးလေဟိုဟိုသူများဖွဲ့ကြားရရှိတယ်ကျွန်တော်တို့လည်းကျွန်တော်တို့ဖွဲ့တွေကြားရရှိတယ်ဆိုတော့တိတ်ပြီးတော့မထူးဆန်းတော့ပါဘူးဟုတ်တယ်ဒါပေမဲ့ပို့လို့ရရှိရပဲဆက်လုပ်ရမှာပဲ time be one နဲ့လို့မမရစစ်ကောင်စီတပ်ကတောင်ပိုင်းရေစကြို PDF အဖွဲ့ဝင်ကိုပေတို့နှစ်ဦးကိုတပ်ဖြတ်ပြီးသူတို့ရဲ့စခန်းကိုစီးနင်းခဲ့တာကြောင့်တဲ6လုံးနဲ့ကားတစီးအပါဝင်စစ်လက်နက်ပစ္စည်းတွေစားနပ်ရိက္ခာတွေဆိုလာပြားတွေအင်ဗတ်တာတွေနဲ့စိုင်ကယ်တွေပျက်စီးဆုံးရှုံးခဲ့ပါတယ်ကိုပေတို့နှစ်ဦးကိုအရှင်ဖမ်းမိပြီးမှတပ်ဖြတ်ခဲ့တဲ့စစ်ကောင်စီရဲ့တပ်ရင်းတပ်ဖွဲ့အမည်ကိုအတိအကျမသိရသေးပေမဲ့ပခုတ်ကူခြေဆိုင်တပ်မတရားတိရေစကြိုအခြေဆိုင်ခလာရ259နဲ့258တို့အဲ့ဒီနယ်မြေတဝိုက်မှာနယ်မြေရှင်းလင်းရေးလုပ်နေတယ်လို့ဒေသကာကွယ်ရေးတပ်ဖွဲ့တွေက RFA ကိုပြောပါတယ်2021အစောပိုင်းကာလတွေကအသက်18နှစ်သာရှိသေးတဲ့ကိုပေဟာဆရာနာသိမ့်မှုကိုငင်းချမ်းစွာစန္ဒပြခဲ့ပေမဲ့အကြမ်းဖက်ဖြိုခွင်းခံရတာကြောင့်မြင်းကြံတလုတ်တိုက်ပွဲကနေတူမီတနတ်ကိုင်းပြီးစတင်တော်လှန်နေတာပါမချူကလည်းအဲ့ဒီအဖွဲ့မှာပဲတင်နန်းတက်ရင်သူတို့နှစ်ဦးချစ်ကြိုက်ခဲ့ကြပါတယ်မချူကတင်နန်းမှာအမျိုးသားတွေနဲ့တန်းတူရင်မောင်းတန်းအပင်ပန်းခံနိုင်ပြီးစစ်လက်နဲ့ပစ္စည်းသိမ်းယူပို့ဆောင်ပေးတဲ့တတ်သိရှိတဲ့တော်လှန်ရေးရဲမေတူဖြစ်တယ်လို့ရင်းနှီးတဲ့တငယ်ချင်းတွေကပြောပါတယ်နိုင်ငံရေးကျင်းသားများကူညီဆောက်ရှောက်ရေးအသင်း AAPP ရဲ့ဖေဖော်ဝါရီ23ရက်စာရင်းအရစစ်တပ်အာဏာသိမ်းထားတဲ့နှစ်နှစ်ကျော်အတွင်း PDF တွေနဲ့ဒီမိုကရေစီရေးလှုပ်ရှားသူတွေအပါအဝင်နိုင်ငံတော်ကပြည်သူ3026ဦးအသက်ဆုံးခဲ့ပါတယ်။ကျမအေးအေးမောမနော်ဝေးနိုင်ငံအော့စလိုမြို့ကနေသတင်းပေးပို့ခဲ့တာပါ။ RFA ကဆက်လက်ထုတ်လွှင့်နေပါတယ်ရှင်။မြန်မာနိုင်ငံမှာကိုဗစ်ကူးစက်မှုဆရာနာသိမ်းမှုစီးပွားရေးကျက်တဲမှုတွေကြောင့်ပညာသင်ကြားခွင့်ဆုံးရှုံးနေကြရတဲ့ကလေးတွေရှိနေပါတယ်။မိသားစုဝန်ရေးအတွက်ရုန်းကန်ပေးနေရင်စာသင်ခန်းနဲ့ဝေးနေရတဲ့ကလေးတွေကိုတစ်ဖက်တစ်လမ်းကနေကူညီပေးနေတဲ့ရန်ကုန်မြို့ကလမ်းဘေးစာသင်ဝိုင်းအကြောင်းမက္ခတ်မှာတင်ပြထားပါတယ်ရှင်။ရန်ကုန်မြို့ကဆင်းရဲလာတဲ့မိသားစုတွေဟာကလေးတွေကိုကြောင်းထားနိုင်ဖို့ထက်ဝန်ရေးကအရေးကြီးတာကြောင့်ကလေးတွေဟာစာသင်ခန်းနေတဲ့မရောက်ကြတော့ပဲမိသားစုရဲ့စာဝန်ကြီးကိုဖြည့်ရှင်းရမှာတစ်ဖက်တစ်လမ်းကအပါဝင်နေကြရပါတယ်မြန်မာနိုင်ငံမှာ 2019-2020 စာသင်နှစ်ကကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်စာသင်ကျောင်းတွေပိတ်ထားခဲ့ရတယ်လို့2021ခုနှစ်မှာလည်းစစ်အာဏာသိမ်းမှုနဲ့ဆက်ပြီးတော့ကြုံခဲ့ရတာကြောင့်ကလေးငယ်အများစုဟာကျောင်းပညာရေးနဲ့အလံဝေးခဲ့ကြပါတယ်ဒီလိုကလေးတွေစာရေးတတ်ဖတ်တတ်အောင်တဖက်တလန်းကအကူညီပေးနိုင်မှုအတွက်ရန်ကုန်မြို့ကလူငယ်တဦးဖြစ်သူကိုစွမ်းဆောင်မိုးကကြိုးပမ်းနေပါတယ်။ဒီကလမ်းဘေးမှာရှိနေတဲ့ဒီဟိုကျောင်းတင်ကျောင်းပြင်ပါမှာရောက်နေတဲ့ကလေးတွေကိုဒီကစားနဲ့အထိတ်တွေ့ကောင်းအောင်ပြလို့ရှိရင်သူတို့အဒီကရေးတတ်ဖတ်တတ်ရမယ်။လမ်းဘေးသွားတဲ့အချိန်မှာဆိုင်းဘုတ်မှာရှိတဲ့လမ်းနာမည်ဖတ်တတ်ရမယ်။အဒီကကျွန်တော်တို့ကအဲ့ဒီရဲ့နော်မင်းချင်းတော့နောက်ဆုံးဖြစ်စင်တာကတော့ဒီကလေးငယ်တွေကိုအဓိကကတော့စာသင်ကျောင်းတစ်ကျောင်းပေါ့နော်ဒီကလေးငယ်တွေအတွက်ကိုသူတို့ရဲ့လုံးဝအခမဲ့သူတို့ဒီနေဖို့ရောထိုင်ဖို့ရောစားဖို့ရောဒီပညာသင်ဖို့အာထောက်ပံ့ပေးခြင်းနဲ့အဲ့ဒီရွယ်ချက်နဲ့ဒီဟာကိုစတင်ပြီးတော့လုပ်ဖြစ်တာရေချမ်းစင်စာသင်ဝိုင်းလို့ညှိပေးထားတဲ့ကိုစွမ်းဆောင်မိုးတို့ရဲ့လမ်းဘေးစာသင်ဝိုင်းတွေကိုလှဲတန်းအင်းဟကံပန်းချံတမိုင်းနဲ့တင်းငုံမြွနယ်တွေမှာဖွင့်လှစ်ထားပါတယ်ဒီစာသင်ကျောင်းတွေမှာဈေးရောက်နေတဲ့ကလေးတွေပလုံကောက်တဲ့ကလေးတွေအပါအဝင်ကလေး60ကျော်ကိုစေတနာဝန်ထမ်းလူငယ်တွေကကာကြီးခခွေအစင်ကစားလို့ရေးတဲ့ဖတ်တအောင်တင် जा ပေးနေတာပါတို့တဲဝင်မယ်ပေါ်သွားအောက်ကိုစင်ရှေ့ရောက်တော့ဒါကိုဟုတ်လားနော်ဒီစာသင်ဝိုင်းမှာလာရောက်တင် जा တဲ့ကလေးတွေဟာအသက်9နှစ်ကနေ18နှစ်အရွယ်ထိပါဝင်ကြပါတယ်တိုင်းပါရမြို့နယ်မှာနေတဲ့အသက်18နှစ်အရွယ်မောင်ကျော်ကျော်မင်းဟာလူငယ်တွေ10နှစ်ကျော်ကလေးကစာသင်ခန်းနဲ့ဝေးနေတဲ့လူငယ်တူဖြစ်ပါတယ်မင်းစားနေရတယ်။စားစိတ်ရောစားတင်ဖို့ပဲတွေးနေဈေးမရနေ။တစိတ်ကြီးစားပဲအောင်ရ။ဒီဈေးမရဝင်ပြီးတော့တပင်းလို့အကုန်လုံးရှင်။ဈေးမရပါဘူးညမှာ။တပင်းအလုံးနဲ့မရွှေရှာခြင်းဒီလုံးနဲ့မရှာခြင်းတော့စားလိုက်အရွယ်ရောက်တာရှက်တယ်။သူဟာအလုတ်တစ်ဖက်နဲ့မိဘကိုရှာကြွေးရင်းဒီစာသင်ဝိုင်းမှာလာတက်နေသူပါသူစာတက်လာတဲ့တနေ့ကျရင်တော့စက်ယုံတွေမှာအလုတ်လုတ်ချင်တယ်လို့မောင်ကျော်ကျော်မင်းကပြောပါတယ်ပီဒါလေးရောကျူအာ
ထားပြီးတော့ရတော့လား Okay ဒါရင်နောက်ပိုင်းဆက်သွားမယ်ပိုင်မယားမြို့နယ်မှာနေတဲ့ဒေါက်ခင်ချိုးဝင်းဟာ COVID-19 ကူးစက်ချိန်ကစလို့စားဝတ်နေရေးမပြေလည်တာကြောင့်သား၃ယောက်ကိုကြောင်းမထားနိုင်လားအခုဆိုရင်၄နှစ်ရှိပါပြီ2 3 4 5သူဟာသား၃ယောက်နဲ့အတူအင်းရကန်ဗန်းချံမှာဈေးရောင်းရင်သားတွေကိုလည်းအခုလမ်းဘေးစတင်ဝိုင်းစီပို့ထားပါတယ်ပေါ့ဆောင်ကရှည်တယ်အောက်ဆောင်ကဆရာတို့တူတယ်ဟုတ်တယ်နော်သူတို့ပညာတင်တာကိုဝမ်းသာတယ်စားလဲတက်စေခြင်းတယ်ကလေးတွေကိုပေါ့နော်အဲ့လိုမျိုးအခုကြီးကောင်လေးရတဲ့ကြောင်းမနေခဲ့ရမင်းနဲ့ဒီလိုဈေးရောင်းစားနေရပါတော့။အဲ့လိုမျိုးခုမှလည်းမပြေလည်ဘူးလေ။မပြေလည်တော့အားကြောင့်မလို့။အခုအကြီးကောင်တွေကလည်းစားတင်နေအခုအလက်ကောင်ကငယ်ကောင်စားတင်နေဆိုဝမ်းသာတယ်။ဒီဒီလေးဖြစ်တယ်။အားကြောင့်မလဲခွင့်ပြုတယ်။ရာကောင်ဝါတာဟာနာဂျီအာ။အခုကြောင်းပြန်တက်ချင်ပေမဲ့နေ့စဉ်ဈေးရောင်းနေရတာကလည်းနေအိမ်အတွက်ဝင်ငွေရတာကြောင့်ဈေးရောင်းဖို့ကိုပိုအားတန်နေတယ်လို့မောင်အောင်နိုင်ဦးကပြောပါတယ်။ရေချမ်းစင်စာတင်ဝိုင်းမှာတနေ့ကို2နာရီနှုန်းနဲ့တပတ်ကို9ရက်စီစာတင်ပေးတာပါခလေးအများစုကလည်းသူတို့ရဲ့ဈေးချင်းတောင်းထဲမှာနေ့စဉ်တင်ကြားရေးမှာအသုံးပြုကြတဲ့စာအုပ်နဲ့စာရေးကိရိယာတွေကိုထည့်ထားလေးရှိပါတယ်ရေချမ်းစင်စာတင်ဝိုင်းထူထောင်သူကိုစွမ်းဆောင်မိုးကတော့ဈေးချင်းတောင်းကိုင်တဲ့လက်တွေကနေစာအုပ်စာပေကိုင်တဲ့လက်တွေအထိဖြစ်လာအောင်လှုပ်ဆောင်သွားမယ်လို့ပြောပါတယ်ဒီလိုရတဲ့နောင်ရမိဘကလည်းဈေးရောင်းတယ်အသမီးကလည်းဈေးချင်းောင်းကံမြောင်းရတဲ့ဘဝမျိုးအဖြစ်မခံနိုင်ဘူးအဲ့တော့ကျွန်တော်နောက်ဆုံးပလန်ကဒီဈေးချင်းောင်းကံတဲ့လက်ကနေပြီးတော့စောင်းစာပေကံတဲ့လက်များစီတို့ဆိုရဲဒီကမ်ပိန်းနဲ့တွားနေရဆိုအဲ့ဒီရောဤပဲထားတယ်အခုလိုစာတင်ပေးခြင်းကကလေးတွေရဲ့ဘဝမှာလူလိမ်မခံရတော့သလိုနေရာတစ်ခုရောက်လာနိုင်မှာဖြစ်ပြီးဒီစာတင်တာတွေကိုရေရှည်လုပ်နိုင်မှုအတွက်အထောက်အပံ့တွေလည်းလိုအပ်တယ်လို့ကိုစွမ်းဆောင်မိုးကပြောပါတယ်လက်ရှိဖြစ်ပွားနေတဲ့ပြိပခအကျက်တဲကြောင့်မနက်ငတဝန်းကကလေးငယ်ဦးရဲ့ထဝက်ခန့်ဟာဆင်းရဲနွမ်းပါစွာကြီးပြင်းလာနေကြရပါတယ်။ဒါအပြင် COVID-19 ကူးစက်မှုနဲ့နိုင်ငံရေးအကျပ်အတည်းတွေကြောင့်မြန်မာနိုင်ငံကကလေးတငယ်နဲ့လူငယ်12သန်းနီးပါးပညာလေ့လာတင် जा ခွင့်ဆုံးရှုံးနေတယ်လို့ကုလသမဂ္ဂကလေးများရန်ပုံငွေအဖွဲ့ UNICEF မြန်မာကပြောဆိုထားပါတယ်ရှင်။ကျွန်မခက်မှာပါ RFA ရုံးချုပ်တရှိရာ Washington DC ကတင်ပြခဲ့ပါတယ်။ RFA Here Announce Season ကိုကြည့်ရှုနေရတာပါရှင်။အိန္ဒိယနိုင်ငံမဏိပူပြည်နယ်အင်ဖာအကျဉ်းထောင်မှာဖမ်းဆီးခံထားရတဲ့မြန်မာနိုင်ငံသားချင်းလူမျိုးစစ်ဘေးဒုက္ခသည်တဦးဖေဖော်ဝါရီလ25ရက်နေ့ကရုတ်တရက်သေဆုံးသွားပါတယ်။ဒီကိစ္စကြောင့်အင်ဖာအကျဉ်းထောင်မှာဖမ်းခံထားရတဲ့နောက်ထပ်စစ်ဘေးဒုက္ခသည်200နီးပါးရဲ့အခြေအနေစိုးရိမ်စရာဖြစ်နေပြီးတော့ပြည်နယ်မှာခိုလုံနေတဲ့မြန်မာနိုင်ငံသားဒုက္ခသည်အားလုံးလဲအခက်အခဲမျိုးစုံကြုံနေရတယ်လို့ဒုက္ခသည်တွေနဲ့ကူညီပေးနေသူတွေကပြောပါတယ်။ဒီအကြောင်းဥတျောင်ခိုင်တင်ပြထားပါတယ်ရှင်။အိန္ဒိယနိုင်ငံမဏိပူပြည်နယ်အင်ဖာအကျဉ်းတော်မှာလူဝင်မှုကြီးကြပ်ရေးဥပဒေနဲ့အဖမ်းခံထားရတဲ့အသက်32နှစ်အရွယ်ကုကီချင်းလူမျိုးကိုလန်းခိုချွန်းဟာဖေဖော်ဝါရီ25ရက်နေ့ကရုတ်တရက်ကွယ်လွန်သွားပါတယ်။သူဟာစစ်တပ်အာဏာသိမ်းပြီးတဲ့နောက်ချင်းပြည်နယ်ကနက်နက်ကိုင်ပြည်ပကတွေနဲ့ဖိနှိပ်တပ်ဖြတ်မှုတွေကြောင့်ပြီးခဲ့တဲ့နှစ်ကလေးကမိသားစုနဲ့အတူနယ်ဆက်ဖြတ်ပြီးအိန္ဒိယနိုင်ငံမဏိပူပြည်နယ်မိုးရီမြို့ကိုထွက်ပြေးခိုလွန်ခဲ့တာပါ။မိုးရီမြို့နယ်လန်ချန်းရွာမှာခိုလုံနေစဉ်ကိုလန်းခိုချွန်းနဲ့မြန်မာနိုင်ငံသားစစ်ပေးဒုက္ခသည်တို့ချို့ကိုမဏိပူပြည်နယ်အာဏာပိုင်တွေကဇန်နဝါရီလ29ရက်နေ့မှာဖမ်းဆီးပြီးအင်ဗာအချင်းတောင်ထဲမှာချုပ်နှောင်ထားတာပါဖေဖော်ဝါရီလ25ရက်နေ့ကအင်ဗာအချင်းတောင်မှာကိုလန်းခိုချွန်းရုတ်တရက်ကွယ်လွန်သွားပုံကိုမိသားစုဝင်တူက RFA ကိုအခုလိုပြောပြပါတယ်ရှင်းနေတဲ့ခုနက9နာရီ6လောက်အစုတ်ထဲမှာထိုင်ဝိုင်းဖက်ပြီးမှအတော့ကြတယ်အဲ့ဒါငါကြောက်ပြီးတော့ကွာငုံအိတ်မယ်လို့ကွာအိတ်တဲ့အချိန်မှာညတကောင်ကြတော့အဲရုပ်တရည်ကြီးထပြီးမှအော်ရလို့ပြောတယ်တကယ်ချင်းနေရဘေးနားဟာရလိုက်ပြီးမှကြည့်ကြတဲ့ခါကျတော့ကိုယူးပြတယ်လို့လေခန္ဓာကိုယ်ကိုခြေလက်တွေတောင့်ပြီးမှကိုတကယ်ချင်းနေရအဲ့ဒါအဲ့တိုင်းသူဝိုင်းနေပြီးပြီးမှအော်ရခါကျတော့ထောင်ဝင်ထန်းနေလာပြီးမှအဲ့ဒါဆေးုပ်ပို့တာလို့ပြောတယ်အာဆေးုပ်ရောက်တော့မကြတော့နည်းနည်းပိုင်းနေနိုင်45လောက်ဆိုတော့ဆုံးကြတာလို့ကြားတယ်ကိုလန်းကိုချွန်သေဆုံးချိန်မှာဇနီးနဲ့အတူ၄နှစ်အရွယ်သားတူကြံရက်ပါတယ်။သူဘာကြောင့်သေဆုံးသွားတယ်လဲဆိုတဲ့အကြောင်းရင်းကိုအတိအကျမသိရသေးပေမဲ့နှလုံးရောဂါအခံရှိရာကနေထောင်တွင်းအခြေအနေတွေညံ့ဖျင်းတာကြောင့်အခုလိုသေဆုံးတာလို့စစ်ဘေးဒုက္ခသည်တွေကမှတ်ယူထားပါတယ်။ဖေဖော်ဝါရီ26ရက်နေ့မှာသူ့ရုပ်လောင်းကိုအင်ဖာထောင်ကနေလန်ချန်းရွာကိုပြန်ယူလာပြီး
ဖေဖော်ဝါရီလ29ရက်နေ့မှာတကြိုခဲ့တယ်လို့မိသားစုဝင်တွေကပြောပါတယ်ချင်းပြည်နယ်သတင်းတွေကိုရေးသားဖော်ပြတဲ့ Zealand's News သတင်းတပုတ်မှာတော့အင်ဖာအကျဉ်းထောင်မှာအဖမ်းခံရတဲ့မြန်မာနိုင်ငံသားစစ်ဘေးဒုက္ခသည်190ကျော်ရှိကြောင်းမဏိပူပြည်နယ်ဝန်ကြီးချုပ်ကပြောဆိုချက်ကိုကိုးကားပြီးဖော်ပြထားပါတယ်။နှိမ့်ဆက်တဲ့ဟာတော့မဖြစ်နိုင်တော့냐လေသူတို့ဒီထင်းသိမ်းထားတဲ့နေရီတွေကလုံးဝကျမ်းမာရင်းနဲ့မငြိမ်ဘူးဒါရှိတယ်ဆိုတဲ့ဟာတော့ကျွန်တော်တို့သိသိထားရတယ်။ဒီအဆောက်အဦတွေဒါတွေလည်းလုံးဝအကောင်းဘူးရည်စုံနဲ့တွေရည်ငံပဲတောက်ရတယ်တချို့ဒီငွေကြေးပူတက်နိုင်တဲ့သူတွေလောက်ပဲရည်တွေဝေပြီးတော့မှတောက်နိုင်တဲ့အနေအထားဖြစ်တယ်လို့ကျွန်တော်တို့ကြားထားတဲ့ခါကျတော့အဲ့တော့ဒီတိုက်ရိုက်နှိမ့်ဆက်ခြင်းမဟုတ်တော့ညာလေဒီသူတို့ထားတဲ့နေရာရဲ့အခြေအနေဆိုးရွားမှုကြောင့်ဖြစ်မယ်လို့တော့ကျွန်တော်တို့ယူဆတယ်။ဘာဖြစ်လို့လဲဆိုတော့အဲ့ဒီသူတယောက်ကိုမကဘဲနဲ့ဒီတက်ချီပိုင်း၃ယောက်နဲ့အခုအရှိပေါ်နဲ့စေယုံတင်ထားတယ်။ဒီကိစ္စနဲ့ပတ်သက်ပြီးမဏိပူပြည်နယ်အစိုးရကို RFA ကအီးမေးလ်ကတဆင့်စာရေးသားမေးမြန်းထားပေမဲ့အကြောင်းမပြန်သေးပါဘူး။အိန္ဒိယမြန်မာနယ်စပ်တစ်လျှောက်မှာမြန်မာနိုင်ငံကနေထွက်ပြေးခိုလွန်လာတဲ့စစ်ဘေးဒုက္ခသည်တွေကိုဖမ်းဆီးနေတဲ့အပြင်မဏိပူပြည်နယ်အစိုးရလက်အောက်ခံကြေးရွာအုပ်ချုပ်ရေးမှူးတွေကမြန်မာဒုက္ခသည်တွေကိုဖမ်းဆီးနေတာနေအိမ်တွေကိုဖျက်ဆီးနေတာတွေလုပ်နေတဲ့အတွက်ဘေးလွရာကိုထပ်မံထွက်ပြေးနေရတယ်လို့မြန်မာစစ်ဘေးဒုက္ခသည်တွေကပြောပါတယ်။ပထမတွေကတရင်ပေးတဲ့အမတ်ဒီစီတွေအကုန်လုံးကကတားသမီးတွေတပုတ်တပိုက်နဲ့တော်ထမပြေးရတယ်။အဲဆိုဒီအိမ်တွေကိုတပတ်နှစ်ပတ်တစ်ချက်မြန်မာပြလာတဲ့ဒီဒီစီတွေကိုလုံးဝမနေခိုင်းနဲ့အကုန်လုံးပြန်မောင်းထုတ်ပါဆုံးမဥက္ကဋ္ဌတွေကိုကျိန်းပေါင်းပေါ်မှာထားခဲ့တဲ့ရွာ၄၅၆ရွာရှိတဲ့ဒီနယ်ဆက်မှာအဲ့ဒီကျွန်တော်တို့မှာရွေးချယ်ပိုင်ဖို့မှမရှိတော့တာကိုမြန်မာပြည်ကလာရင်လည်းကျွန်တော်တို့မှာအတက်အလျော်ဆိုးရင်ရတဲ့အတွက်ဒီဘက်မှာနေရင်လည်းအဲ့လိုဖန်ခံရတဲ့ချိန်မျိုးနဲ့မလွတ်တဲ့အတွက်ဖြစ်ချင်ရဖြစ်ဖမ်းမယ်ခုနကလာဖမ်းမစေတော့ဆိုမှစိတ်တုံးချပြီးမှအခုဒီမှာနေကြတော့တာပဲနေ့လည်းနေ့ချင်းကြရင်ကျွန်တော်ရှောင်ပြရတယ်ကိုရှောင်ပြီးမှညကြမှာအေးစေးအိမ်မှာပြလာခမင်းကြီးချက်ကျစားတာပြီးမှနောက်ထပ်နောက်နေ့မနေ့ကျပြေးနေရတယ်အဲ့လိုမြန်မာနိုင်ငံမှာမလုံခြုံလို့အိန္ဒိယနိုင်ငံဘက်ကိုထွက်ပြေးခိုလုံနေရတဲ့ဒုက္ခသည်တွေကိုအခုလိုဖမ်းဆီးတာဟာနိုင်ငံတကာလူသားချင်းစာနာမှုဆိုင်ရာစီးမင်းစည်းကမ်းတွေကိုချိုးဖောက်တာဖြစ်တယ်လို့ချင်းလူအခွင့်အရေးအဖွဲ့ဝင်စလိုင်းကျုံတော့ကပြောပါတယ်မျိုးဒီထောင်ထဲမှာတဲတဲ့အချစ်ဒီပြဒနာကြုံလာတဲ့ခါကျတော့ဒီခွင့်ရေးချိုးဖောက်တယ်လို့တော့ကျွန်တော်တို့သုံးသပ်တာပေါ့ကျွန်တော်တို့အထက်မှာကဒီထဲထဲဝင်ဝင်ဒီဆွေးနွေးတာတော့သိမရှိသေးပေမဲ့ကျွန်တော်ကိုယ်တိုင်အနေမှာတော့လူအခွင့်အရေးသမားဒီမှာ activity တယောက်အနေနဲ့တော့ဒါတော့လုံးဝလူအခွင့်အရေးချုပ်ဖို့တော့လို့တော့တော့ပုံတက်မိတယ်ဗျမြန်မာနိုင်ငံကနေထွက်ပြေးပြီးအိန္ဒိယနိုင်ငံမီဇိုရမ်နဲ့မဏိပူပြည်နယ်မှာခိုလိုနေတဲ့စစ်ဘေးဒုက္ခသည်9000ကျော်ရှိတယ်လို့ချင်းလူမှုအရက်ဖက်အဖွဲ့အစည်းတွေကပြောပါတယ်ဒီထဲမှာမဏိပူပြည်နယ်မှာခိုလိုနေသူ1000ကျော်ရှိနေပြီးပြီးခဲ့တဲ့ဇန်နဝါရီနဲ့ဖေဖော်ဝါရီလအတွင်းကစစ်ဘေးဒုက္ခသည်190ကျော်အင်ဖာအကျဉ်းတောင်မှာအဖမ်းခံထားရတာပါအကျဉ်းတောင်ထဲမှာလူသေဆုံးမှုစစ်ဘေးဒုက္ခသည်တွေကိုဖမ်းဆီးမှုနဲ့ပတ်သက်ပြီးကူကီအရက်ဖက်အဖွဲ့အစည်းအသီးသီးကမဏိပူပြည်နယ်အစိုးရကိုပြင်းထန်စွာရှုတ်ချကြောင်းနဲ့ဖမ်းဆီးထားသူတွေကိုအ мян ဆုံးပြန်လွတ်ပေးဖို့ဖေဖော်ဝါရီလ26ရက်နေ့ကကြေညာချက်ထုတ်ပြန်တောင်းဆိုထားပါတယ်ကမ္ဘာအကြီးဆုံးဒီမိုကရေစီနိုင်ငံကြီးဖြစ်တဲ့အိန္ဒိယအစိုးရနဲ့မဏိပူပြည်နယ်အစိုးရတို့ဟာနိုင်ငံရေးအခြေအနေတွေကြောင့်ထွက်ပြေးလာတဲ့မြန်မာစစ်ဘေးဒုက္ခသည်တွေကိုလူသားချင်းစာနာထောက်ထားစွာအသိမှတ်ပြုလက်ခံဖို့ကိုလည်းတိုက်တွန်းထားပါတယ်။ကျွန်တော်တင်အောင်ခိုင်မအမေရိကန်ပြည်ထောင်စုဝါရှင်တန်ဒီစီမြို့ကနေစူးစီးတင်ပြခဲ့တာပါ RFA ကဆက်လက်ထုတ်လွှင့်နေပါတယ်ရှင်။အခုဆက်ပြီးတော့ RFA ပေးစာပြန်စာအစီအစဉ်ကိုထုတ်လွှင့်ပါမယ်။ဒီတစ်ပတ်မှာအိန္ဒိယနိုင်ငံမဏိပူပြည်နယ်မှာဖမ်းဆီးခံထားရတဲ့မြန်မာနိုင်ငံသားတွေကိုစားပေးပို့လာတဲ့စာရခိုင်ပြည်နယ်မြေပုံမြို့နယ်ကရက်ကြီးစရီတအူးရဲ့ပေးစာကချင်ပြည်နယ်မြစ်ကြီးနားဒေသခံတအူးရဲ့ရင်ဖွင့်စာအပါအဝင် RFA ကိုပေးပို့လာတဲ့စာတွေကိုကောက်နှုတ်တင်ပြပါမယ်ရှင်မင်္ဂလာပါ RFA ပေးစာပြန်စာအစီအစဉ်ကနေကြိုဆိုပါရစေ။ဒီတစ်ပတ်အတွက်ပထမဆုံးမီဇိုရမ်ရောက်မြန်မာတဦးပေးပို့လာတဲ့စာကိုတင်ပြပါမယ်။ RFA ရေကျွန်တော်ကအိန္ဒိယနိုင်ငံမီဇိုရမ်ပြည်နယ်အိုက်ဇောမြို့မှာရက်ကဲလောက်တာပါ။ကျွန်တော်တငယ်ချင်းတွေကမြန်မာပြည်အခြေအနေမကောင်းလို့အိန္ဒိယနိုင်ငံမဏိပူမြို့မှာရက်ကဲလာလောက်ကြတာပါ။ကျွန်တော်တငယ်ချင်းကဒီပေးစာပြန်စာအစီအစဉ်မှာသူတို့ဒုက္ခရောက်နေတဲ့အကြောင်းကိုထည့်ပေးပါလို့အကူအညီတောင်းတဲ့အတွက်စာပို့ရတာပါ။
အခုဒီမနီပူအစိုးရကသူတို့ကိုအင်ဖာထောင်မှာဖမ်းထားပါတယ်တဲ့။ဒါနဲ့ပတ်သက်လို့ကုညီနိုင်မဲ့အဖွဲ့အစည်းတွေနဲ့ NUG အစိုးရကို RFA ကနေတဆင့်အခုညီတောင်းခံပါတယ်ဆိုပြီးတော့ပေးပို့လာတာပါ။ဟုတ်ကဲ့ရှင်။ဒီအိန္ဒိယနိုင်ငံမနီပူပြည်နယ်ကအင်ဖာအကျဉ်းထောင်မှာအဖမ်းခံထားရတဲ့မြန်မာနိုင်ငံသား190ကျော်နဲ့ပတ်သက်လို့ RFA ကမတ်လ1ရက်နေ့ကသတင်းထုတ်လွှင့်ထားပါတယ်။ဒီကိစ္စတွေအပေါ်မနီပူပြည်နယ်အစိုးရဘက်ကလည်းမေးမြန်းထားပါတယ်။ဒါနဲ့ပတ်သက်လို့တခုခုအကြောင်းထူလာရင်လဲ RFA ကိုဆက်သွယ်သတင်းပို့ပါအောင်ရှင်အခုဆက်ပြီးတင်ပြချင်တာကတော့ရခိုင်ပြည်နယ်မြေပုံမြို့နယ်အထွေထွေအုပ်ချုပ်ရေးဦးစီးဌာနရက်ကြီးစရေးတူပေးပို့လာတဲ့စာပါကျွန်တော်တို့ရခိုင်ပြည်နယ်မှာရွေးကောက်ပွဲအတွက်ဒီအုပ်ချုပ်ရေးမှုယုံတွေကတအိမ်တက်စင်းလူဦးရေစရင်ကောက်ယူတာတွေလုပ်နေပါပြီဒီလိုလုပ်တဲ့နေရာမှာလူဦးရေစရင်ကောက်တဲ့အဖွဲ့တစ်ဖွဲ့ကိုလူ9ယောက်နဲ့ဖွဲ့ပြီးတော့လုပ်ကြပါတယ်ရက်ကြီးစရီးတယောက်ကိုတနေ့ကိုငွေကျပ်4800နဲ့ငှားပြီးတော့လုတ်ခိုင်းတာပါ။ဒါပေမဲ့မြေပုံမြို့နယ်အထွေထွေအုပ်ချုပ်ရေးယုံကတော့ရက်ကြီးစရီးတွေကိုငွေအပြည့်မပေးဘဲနဲ့လူ9ယောက်စာအတွက်ရက်20စာငွေကျပ်4800ကို2900ပဲပေးပြီးတော့ကျန်တဲ့ငွေတွေကိုယူထားပါတယ်တဲ့။ရခိုင်ပြည်နယ်တဲကတခြားမြို့နယ်မှာဆိုလို့ရှိရင်ရက်ကြီးစရီးတွေကလုံအားကငွေအပြည့်အဝရကြပါတယ်။ကျွန်တော်တို့မြေပုံမှာတော့အခုလိုအခြေအနေတွေကြုံနေတာကို RFA ကနေတဆင့်အများသိစေလိုပါတယ်ဆိုပြီးတော့အစာပေးပို့လာတာပါရှင်။ကိုယ့်ရဲ့ပတ်ဝန်းကျင်မှာအဆင်မပြေတာတွေအမြင်မတော်တာတွေကိုပြောချင်ရင် RFA Burmese ရဲ့ Facebook Messenger ကနေဖြစ်ဖြစ် rfa.burmese@gmail.com ကဖြစ်ဖြစ်ပြီးပို့လို့ရပါမယ်ခင်ဗျာ။အခုတစ်ခါလုံချုံရေးအရာအမည်မဖော်လိုသူမြစ်ကြီးနားဒေသခံတဦးပေးပို့လာတဲ့စာကိုတင်ပြချင်ပါတယ်။ဒီမြစ်ကြီးနားမြို့မှာစီပင်သာယာကအမိုက်တဲတဲ့ကားကအရှိန်ပြင်းပြင်းအရှိန်မြန်မြန်မောင်းတာတွေ့နေရလို့ပါ RFA အဲ့လိုမောင်းတော့မြစ်ကြီးနားတက်ကုန်းအင်ဂျန်တုံဈေးလိုလမ်းကျဉ်ကျက်တဲ့နေရာမျိုးတွေမှာဆိုရင်အင်မတန်ကိုကြောက်စရာကောင်းပါတယ်တဲ့အရင်ကလည်းအမိုက်တင်ကားနဲ့တိုက်မိတာမျိုးကြားဘူးပါတယ်ဒီမတ်လတရက်နေ့ကလည်းအင်ဂျန်တုံနဲ့နန်ကျင်သွားတဲ့လမ်းမဒီအမိုက်သွားပစ်တဲ့လမ်းမှာစီပင်သာယာအမိုက်တင်ကားနဲ့တိုက်မိလို့ပြည်သူတယောက်အသက်ဆုံးရှုံးရပါတယ်တဲ့ဒီကိစ္စနဲ့ပတ်သက်လို့ကားမောင်းတဲ့သူကိုအရေးယူမယူတော့မသိရပါဘူး။အခုဆိုရင်အမိုက်တင်တဲ့ကားနဲ့တွေ့ရင်အမြဲတမ်းကြောက်ကြောက်လန့်လန့်နဲ့ရှောင်နေရပါတယ်။ဒါကြောင့်သက်ဆိုင်ရာလူကြီးတွေဒါမှမဟုတ်စီပင်သားရာကလူကြီးတွေအနေနဲ့ဒီအမိုက်တဲ့ကားမောင်းတဲ့ကားသမားတွေကိုအရှိန်လျှော့ပြီးမောင်းဖို့အသိပေးပေးပါလို့ RFA ကနေတဆင့်အကူအညီတောင်းကျင်ပါတယ်ဆိုပြီးတော့ပေးပို့လာတာပါရှင်။အခုဆက်ပြီးတော့ရှမ်းပြည်နယ်တောင်ပိုင်းပအိုကိုပိုင်းအုပ်ချုပ်ခွင့်ရဒေသဘက်ကအခြေအနေတွေအကြောင်းပြောပြလာတဲ့စာကိုတင်ပြပါမယ်။တိုင်းပြည်ရဲ့နေရာတော်တော်များများမှာတိုက်ပွဲတွေဖြစ်ရွာတွေမီးရှို့ခံနေရတဲ့အချိန်မှာကျွန်တော်တို့ပအိုကိုပိုင်းအုပ်ချုပ်ခွင့်ရဒေသမှာတော့တိုင်းပြည်မငြိမ်မသက်ဖြစ်နေတာကိုအခွင့်ကောင်းယူပြီးတော့တရဝင်းလုတ်ကင်ခွင့်ပေးထားသလားလို့အောက်မရအောင်မွေးရစေဝါတွေရောင်းဝယ်ဖောက်ကားနေပါတဲ့တဲ့။ဘိန်းတွေအစမတန်စိုက်နေတာတက်သီးစားတော့မဟုတ်ပါဘူး။ဒီစပားလိုပဲနှစ်သီးစားစိုက်နေကြတာပါ။ဒါတွေကိုထိန်းချုပ်ဖို့လဲဌာနဆိုင်ရာအကြီးအကဲတွေကမသိသလိုနေနေကြပါတယ်တဲ့ဘသူတေတေငတိမာရင်ပြီးရောဆိုတဲ့လူတွေကြောင့်အနာဂတ်လူငယ်တွေအတွက်စိတ်ပူရင်လေးမိလို့ပါနိုင်ငံတကာမူရစ်စေဝါတားဆီးတိုက်ဖြတ်ရေးအဖွဲ့အစည်းတွေအနေနဲ့ရောဝင်ရောက်မတားဆီးပေးနိုင်ဘူးလားဆိုတာသိချင်မိပါတယ်အခုတပ်ပုံတွေကတော့ဒီပင်လောင်းမြို့နယ်ထဲမှာလက်ရှိစိုက်ပျိုးထားတဲ့ဘိန်းကင်းတွေပါတဲ့ဒီအကြောင်းတွေကိုကဘာတိအောင်ပြောပြပြီးတော့ဝိုင်းဝန်းတားဆီးတိုက်ဖြတ်ပေးကြဖို့တောင်းဆိုချင်ပါတယ်ဆိုပြီးတော့ပြောပို့လာတာပါလုံးကြုံရေးအရာပေးပို့သူရဲ့နာမည်ကိုမဖော်ပြဖို့မြစ်တာရက်ခံထားပါရဲ့ရှင်ဒီတစ်ပတ် RFA ပေးစာပြန်စာအစီအစဉ်ကိုတော့ဒီလောက်နဲ့ပဲရန်နာပါရစေ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်နောက်တစ်ပတ်မှာလည်း RFA ပြည်သက်တွေရင်ဖွင့်လာတာတွေကိုကောက်နှုတ်တင်ပြပေးဦးမှာမို့စောင့်မျှော်ရှုစားပါအောင်ရှင်ဒီတစ်ပတ်အတွက် RFA ဟီယာအနောင်အစီအစဉ်ကိုတော့ဒီမှာပဲရန်နာပါရစေ။ဒီအစီအစဉ်ကိုအပတ်စဉ်တနင်္ဂနွေနေ့နေ့လယ်3:00ခွဲကနေ4:00အထိ Thaicom ဆက်သွယ်ရေးဂျိုတို့ကနေတဆင့်ဖမ်းယူကြည့်ရှုနိုင်သလို RFA Burmese ရဲ့ YouTube နဲ့ Facebook စာမျက်နှာတွေမှာလည်းတစ်ချိန်တည်းတစ်ပြိုင်တည်းထုတ်လွှင့်နေပါဗျ။ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်။မြန်မာပြည်သူပြည်သားတွေအားလုံးဘေးရန်ခတ်သိမ်းကင်းဝေးပြီးမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေရှင်။